မင်္ဂလာပါဆရာကြီးရွှေဦးထောင်ရေးသားထားတဲ့စုံထောက်မောင်ဆန်ရှာဝတ္ထုတို့များစာအုပ်ထဲကအင်္ဂလိပ်စက်ဖို့လေမရမှုလို့အမည်ရတဲ့စုံထောက်ဝတ္ထုလေးကိုဖတ်ပြပေးချင်ပါတယ်အစီအစဉ်လေးကိုမစတင်ခင်မှာကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ထားပေးဖို့အတွက်တောင်းဆိုချင်ပါတယ်မြန်မာပြည်အကြီးရှုနေတဲ့မိတ်ဆွေများအနေနဲ့ကျွန်တော်ကို support လုပ်ပေးခြင်းနဲ့ဆိုရင်တော့ VPN လေးဖွင့်ပြီးတော့ကြည့်ရှုပေးပါခင်ဗျာဟုတ်ကဲ့ပါအစီအစဉ်လေးကိုစလိုက်ကြအောင်ခင်ဗျာအင်္ဂလိပ်စစ်ဘုလေမရအမှု1920ပြည့်နှစ်စက်တင်ဘာလတွင်ဦးဆန်ရှာသည်မန္တလေးသို့မရောက်ဖူးသေးသည်ကတချောင်းတကိုကြီးစီဒီပထိုးများကိုဖူးမြော့စေလီသည်ကတချောင်းကြောင့်အလဲပတ်သွားကြဖို့အတွက်ကျွန်တော်ကအကြံပေးရာဦးဆန်ရှာကမန္တလေးမရောက်ဖူးသေးဘူးဆိုတဲ့အကြောင်းပြချက်ကိုတော့လက်ခံပါတယ်တကိုကြီးဖျားဆိုတာကတော့ရွှေတကုံထက်တကိုကြီးတဲ့ဖျားခမရတို့မန္တလေးမှာရှိလို့လားဗျကျွန်တော်ကရေကုံထက်တော်တကိုးကြည့်တာမရှိနိုင်ပါဘူးဗျာ။ဒါပေမဲ့ကျွန်တော်တို့စီကမာမြန်းမူနီကလည်းဒုတိယတကိုးကြည့်ဆုံးဖျားပါပဲဗျ။ထို့အခါဦးဆန်ရှာကထားပါတော့လေဗျာ။ဖျားဖို့ဖို့မဟုတ်ရင်မရဖူးသေးတဲ့မန္တလေးမြို့ကြီးကိုအလဲပတ်မသွားကောင်းဘူးလားဗျာ။ဒီလိုတားရိုက်ပြောပါဖျားဖို့အမိခံပြီးလှုပ်ချင်ရတွေသွားလို့ကြတဲ့လူစုတွေတော့ကျုပ်မပါပါရစီနဲ့ဗျာ။ဒါဖြင့်သွားတော့သွားမပေါ့အစီအစဉ်ပါတော့လေလိုက်ပါမယ်ကျွန်တော်နဲ့ဦးဆန်ရှာတို့ဒီမန္တလေးမြို့သို့လိုက်သွားကြ၍ရာဇဝတ်ဝန်ကလေးဦးထွန်းမင်းဤအိမ်၌တဲခိုကြသည်ဦးထွန်းမင်းသည်ဦးဆန်ရှာနှင့်မတွေ့ဘူးတော့လဲရန်ကုန်၌ဦးဆန်ရှာဤနာမည်ကြီးခြင်းကိုကြားရ၍ကျွန်တော်နဲ့တစ်ချိန်တွေ့ဘူးစဉ်ကဦးဆန်ရှာကိုမြင်လိုချောင်းအเจ้าညီညွတ်လျင်သူထံသို့ခေါ်လာခဲ့ဖို့ပြောခဲ့ဘူးလေသည်ကျွန်တော်နဲ့ဦးထွန်းမင်းကငယ်စဉ်ကတည်းကကျွန်တော်ဘောလုံးကန်ချင်းကိုချီးကျူးအားပေး၍မြောက်စားခြင်းခံခဲ့ရပူလေသည်ဦးထွန်းမင်းသည်ထိုရက်များတွင်ခွင့်ရရှိယူထားရာကျွန်တော်ကဦးဆန်ရှာနှင့်မန္တလေးသို့အလဲလာလိုချောင်းစာရေးလိုက်သည့်တွင်သူ့အိမ်သို့လာ၍တဲခိုနိုင်ချောင်းစာပြန်သည့်နှင့်ရောက်လာခြင်းဖြစ်လေသည်ဦးထွန်းမင်းသည်ကျွန်တော်တို့နှစ်ယောက်အားအခန်းတစ်ခန်းထား၍လွတ်လပ်စွာဝင်ထက်သွားလာနိုင်ချောင်းပြောပြီးလင်ဦးဆန်ရှာနှင့်ဆုံးထောက်အလုပ်အကြောင်းများကိုဆွေးနွေးလျာဦးဆန်ရှာ၏အကြောင်းကျိုးဆက်ွယ်စဉ်းစားပုံများကိုအလွန်ကျဉ်းနှံ့ပုံရသည်ကျွန်တော်၏မိတ်ဆွေဦးဆန်ရှာမှလည်းသူ့အပေါ်၌ဟန်ကြီးပန်ကြီးလှုပ်တက်သောအရာရှိများအားအချက်ကြအောင်နှက်တက်သောဝါသနာမှတပါစကားပြောကြည့်လျင်မကျဉ်းနှံ့သူရှာပါလာသည်ဦးထွန်းမင်းသည်နှိမ်ချသောစိတ်သောရှိသည့်ပုဂ္ဂိုလ်ကြီးတူမဟုတ်လင်ကစားဦးဆန်ရှာကိုမူကြိုတင်၍သဘောကျထားနေသူဖြစ်သောကြောင့်ဟန်ကြီးပန်ကြီးလို့ဖို့ပြဿနာမပေါ်ပေါက်ချေ။ဦးဆန်ရှာကလည်းမြမလူမျိုးများအနေတွင်အကြီးဆုံးသောပရိယာရှိတယောက်အနေဖြင့်ရိုသေလေးစားပုံရသည်။ကျွန်တော်မှမူမိမိခေါ်လာခဲ့သည့်မိတ်ဆွေနှင့်အင်ရှင်တို့အပေါက်တဲ့ခြင်းကိုတွေ့ရ၍ဝမ်းသာလှပါသည်။ကျွန်တော်တို့ဆက်ရောက်ကြပြီးနောက်သုံးရမြောက်ကြာသောနေ့တွင်လူတယောက်ရောက်လာ၍ဦးထွန်းမင်းနှင့်ခက်တမျှတွေ့ပြီးဦးထွန်းမင်းကကျွန်တော်တို့နဲ့မိတ်ဆက်ပေးပါသည်ဦးထွန်းမင်းကဦးဆန်ရှာနဲ့တွေ့ပြရစီတယ်ခင်ဗျာဟောတာကအင်စပက်တော်မောင်စုရပါတဲ့အလဲတက်တက်လာခဲ့ချင်းဖြစ်ပေမဲ့လမ်းကြုံတဲ့အခါတစ်စိတ်လောက်စွန့်ပြသွားပါအောင်လေကန်ကန်မောင်စုရရေပြောစရာရှိတာပြောဟိထို့သောမိတ်ဆက်ပေးပြီးနောက်အခန်းထဲမှထွက်သွားလေသည်ကိုစုရကဝင်းမင်းအိမ်သို့ဦးဆန်ရှာတို့ရောက်နေသည်ဟုကြားသိရသောကြောင့်ကံအလျော်စွာအမှုကောင်းတစ်ခုပေါ်လာ၍ဦးဆန်ရှာနှင့်တိုင်မြန်လာခဲ့ကြောင်းဦးဆန်ရှာမှလည်းတတ်သည့်ပညာမနေသားဆိုသည့်စကားအတိုင်းလမ်းကြုံခိုက်တွင်မိမိတို့အားကူညီဆောင်ရွက်ပေးလိမ့်မည်ဟုမျှော်လင့်ကြောင်းစသဖြင့်ပြောပြီးနောက်အင်စပက်တော်မောင်စုရကကျွန်တော်ဘာသာလုပ်ရင်လည်းဖြစ်တော့ဖြစ်နိုင်လောက်တဲ့အမှုတစ်ခုပါပဲခင်ဗျာသို့တော့နောင်တော်ကြီးရောက်တဲ့အခါကျုံနေတော့နောင်တော်ကြီးရဲ့လုပ်ပုံလုံနည်းလေးများเชียร์เลียจั่นเย่ยาอองลุကျွန်တော်ကတမင်လာပြီးတော့ကုညီတောင်းခြင်းဖြစ်ပါတယ်ဦးဆန်ရှာသည်ကိုစုရဤပြောပုံကိုကျင့်နှံ့ဟန်မရှိပုံဖြင့်ပြုံးစီစီလုံနေတော့လဲအမဲကိုမြင်ရလဲမကြိုက်ဖဲမနေနိုင်တော့တောလိုက်ခွေးကဲ့သို့နားစွန့်လျက်ရှိနေတော့သည်ဦးဆန်ရှာကဖြစ်ဖြစ်ပုံပြောစမ်းမအောင်လေဗျာ BC line တဲ့ကကိုစီကော်နာဆိုတဲ့အိမ်ကြီးမှာမျက်နှာပြူဆက်ဖို့လင်မရနေအောင်နေပါတယ်သူတို့အိမ်မှာပြည်လက်သားအဲ့တဲ့တယောက်ရောင်းနေရမှာဒီကနေ့မနေ့ဇပွဲခန်းထဲကသမင်းဇပွဲမှာဒ
ဓာတ်တရားနဲ့သိနေလို့လက်တော်ကရှေးဥစာတွေးရပါတယ်အလောင်းကတော့ဆေးကိုမပွားသေးပါဘူးနောင်ချင်းရောက်နေတဲ့ကြားလို့ကျွန်တော်ဒီတိုင်းထားခဲ့ပါတယ်ခမရတို့ယူဆဘယ်လိုလဲကိုကိုကိုတက်သေးသလားသို့မဟုတ်လူတက်မှုလားဒါမှမဟုတ်မတော်တဆမှုဖြစ်ချင်းလားလက်နဲ့မတွေ့ဘူးနောင်ချင်းရဲ့ကိုကိုကိုတက်သေးတာတော့မဟုတ်နိုင်ဘူးတေးသူမစ္စတာဂျွန်ဆင်ဟာသူတို့နဲ့အတူဘီလက်ကရောက်လာပြီးသူတို့အိမ်မှာတဲခုန်နေတာ၃လလောက်ရှိသွားပြီ။အဲ့တဲ့တရားကိုတတ်မယ်ဆိုရင်အင်ရှင်ကိုထင်စရာရှိတာပဲနောင်ကြီးရဲ့။မန္တလေးရောက်ကမှအဲ့တဲ့မှာတော့ရန်သူရဲလို့ရှိရမတူပါဘူး။အင်ရှင်လင်မယားကြောင့်ပြောပြစမ်းပါဦး။မေဂျာစလေတင်လင်မယားဟာလွန်ခဲ့တဲ့နှစ်ကမှလက်ထပ်ပြီးပင်စင်စာဆက်ဖို့အဖြစ်နဲ့ကိုစီကော်နာအင်ကိုငှားနေပါတယ်။မေဂျာစလေတင်ကတသက်လုံးလူမျိုးကြီးလုံနေပြီးပင်စင်ယူပြီးကမှဘီးလက်သွားလေလို့ဒီမိမနဲ့တွေ့ပြီးတော့လက်ထပ်ခဲ့တာပဲ Mrs. Sliding ကလည်းဘီးလက်မှာကြောင်းစရာမှဆိုပဲရုပ်ကတော်တော်ချောတယ်ဒါကြောင့်လူမျိုးကြီး Sliding ကကြီးတောင်ကြီးကမှဒီမိမကိုသဘောကျပြီးလက်ထပ်ယူခဲ့တယ်လို့ကြားပါတယ်နေပါဦးဗျာ Sliding ဆိုတော့မန္တလေးတိမ်ပြီးတီဘောပင်ကိုခေါ်သွားတဲ့ကာနယ်စလင်တင်နဲ့ဆွေမျိုးများတော်လျော့သလားဗျာတူတော်တယ်လို့တော့ပြောတယ်နောင်ကြီးရဲ့မြမပြီကိုဒုက္ခပေးသွားတဲ့စက်ဖို့ရဲ့အဆက်အနွယ်တယောက်ဟာမြမပြီမှာလာပြီးဒုက္ခရောက်နေဦးမှာလားဗျာဖြစ်ရှင်ဖြစ်နေတာပေါ့နောင်ကြီးရဲ့သို့တော်ဘိုးနဲ့ဘိုးချင်းတတ်တဲ့မှုဖြစ်ရင်တော့ကျွန်တော်တို့ဖို့တော်တော်သတိထားလိမ့်မယ်ဗျာအလွယ်တကူနဲ့ဖန်လာစီလာမလုံးဝမပေးဘူးမတော်တဆအမှားယွင်းရှိရင်ကျွန်တော်တို့အလုပ်ပြုံမယ်ခင်ဗျာဒါကြောင့်နောင်ကြီးစီကိုကျွန်တော်ပြေးလာခြင်းဖြစ်ပါတယ်။မှန်တယ်။ဖန်းနာကိုတိတ်ပြီးတော့အရင်မလို့လေးနဲ့။တေချာလာမှဖန်းရမယ်။ခမရတို့ထဲကတချို့လူတွေလုံနေကြအတိုင်းဖန်းပြီးမှကျင်ဆက်နဲ့ဘာနဲ့တူပြီးတော့ပြောင်းချက်တောင်းယူလို့ဖြစ်မှာမဟုတ်ဘူးနော်။ကျွန်တော်သတိထားပါတယ်နောင်ကြီး။ခမရတို့ဘွဲတော်တော်ကြက်နေတာပေါ့လေ။ကျင်ဆက်သုံးရတာတော့မလွယ်ဘူးပေါ့။လူတိုင်းကိုကျွန်တော်မသုံးအောင်ပါဘူးနောင်ကြီးရဲ့။ဟုတ်တာပေါ့လေဒါကတော့ခမရတို့ကဂယုနာကြောင့်မဟုတ်ပါဘူးကို့ဘော်အပြည့်ရောက်မှကြောက်လို့ပါကိုစီကော်နာကဘယ်လောက်ဝေးတယ်လဲမဝေးပါဘူးကျွန်တော်မြင်းထားတစီခေါ်လိုက်ပါမယ်နောင်ကြီးတစိတ်လိုက်ကြည့်ပါဦးကိုစုရသည်အစီကံတယောက်အားမြင်းထားတစီခေါ်ခိုင်း၍ရလာတော့အခါကျွန်တော်တို့သုံးယောက်သည်ယထားနှင့်သွားကြ၍ကိုစီကော်နာအင်ကြီးသို့ရောက်ကြလေသည်အင်ကြီးမှာဘီစီလမ်းရှိအခြားသောတဲ့အင်ကြီးများ၏ထုံးစံအတိုင်းအတော်ကျယ်ဝန်းသောခြံဝန်းကြီး၏အလယ်၌စင်ဝင်နှင့်ဆောက်လုပ်ထားသည့်တက်သားနှစ်ထပ်အင်ကြီးဖြစ်လျာနောက်ဖေးဘက်တွင်အစေကံတန်းလျာနှင့်မိဖို့ဆောင်ရှိလေသည်ကျွန်တော်တို့ရောက်သွားကြသောအခါဝင်ပေါက်အနီး၌စောင့်နေသောပလိတယောက်သည်ကိုစုရအားဆလံပြေး၍ကိုစုရကဦးကောင်းညိတ်ကကောင်းပြီမောင်ချင်းမင်းဟာဒီမှာပဲစောင့်နေပြီတော့ဟုပြော၏ထို့နောက်ကျွန်တော်တို့သုံးယောက်သည်အင်ကြီးထဲသို့ဝင်သွားကြရာကလားပတ်လာတယောက်ကခီးဥချူပြူကဧကန်းနဲ့သူခေါ်သွားလေသည်ကျွန်တော်တို့သည်ဧကန်းနဲ့တွင်ထိုင်ကြ၍ပတ်လာကအလွန်ကြောက်ဖို့ကောင်းတဲ့အမှုပဲဆက်ဟုအင်္ဂလိပ်လိုပြော၍ကိုစုရကမစ္စတာစလင်တာရှိသလားဟုမေးရာပတ်လာကအိမ်ပေါ်မှာရှိပါရဲ့ဆက်ကျွန်တော်သွားခေါ်ပါမယ်ဆက်ဟုပြောစဉ်လေကားမှခြေတံကျသည်နှင့်လှည့်၍ကြည့်လိုက်သည်ကျွန်တော်တို့သည်ဥရောပတိုက်သူအတော်များများမြင်ခဲ့ဘူးတော့လေချောလာသူများကိုသာတွေ့ဘူး၍လေကားမှဆင်းလာသောအင်္ဂလိပ်မှကဲ့သို့ခန့်ခန့်ညံ့ညံ့နှင့်မိဖုရားရုပ်ပေါက်သောမိမတယောက်ကိုအင်္ဂလိပ်လူမျိုးကလားလူမျိုးမြမလူမျိုးများနှင့်တစ်ချိန်တစ်ခါမျှမမြင်ရဘူးချေကျွန်တော်မြင်ရသောအချိန်၌ဤမိမသည်စိုးရင်တော့ကရောက်လျက်ရှိသည့်လက္ခဏာဖြင့်ဖြူဖတ်ဖြူရော်ရှိနေတော်လဲလကိုရုပ်ဆင်းမှုကမိမများအနှစ်တွင်အတော်ရှားလိမ့်မည်ဟုအကဲခတ်မိသည်ကိုစုရကကျွန်တော်တို့နဲ့ Mrs. Sliding ကိုမိတ်ဆက်ပေးပြီးနောက်ကလထိုင်၌ထိုင်ကြရာတွင်ထိုမိမကအင်္ဂလိပ်လို"အော်ရန်ကုန်ကတောင်ဒီအတွက်လာခဲ့သလား"ဦးဆန်ရှာဆိုတဲ့နာမည်ကိုတော့ဂျမခနာကလပ်မှာအရာရှိကြီးတွေပြောနေကြလို့ကြားဟုပါတယ်"ကျေးဇူးတင်ပါတယ်ခင်ဗျာ"ရန်ကုန်ကကျွန်တော်လာခြင်းကဒီအတွက်မဟုတ်ပါဘူးအလေလာရင်နဲ့ပဲဒီကမိတ်ဆွေကအကူအညီပေးပါဆိုလို့လိုက်ကြရခြင်းဖြစ်ပါတယ်တို့တော်တွင်၌ Mrs. Sliding သည်ဦးဆန်ရှာအားတောက်ပါသောမျက်လုံးများဖြင့်
စူးစူးဆိုင်ဆိုင်ကြည့်လျက်ရှိသည်။အော်ဒီလိုလား။ဝမ်းသာပါတယ်။အားကိုးပါတယ်။ရှင်ကိုမြင်ရတော့ခက်ခဲတဲ့မှုကိုနည်းနည်းစွာစဉ်းစားပြီးအမှန်ကိုဖော်ထုတ်နိုင်မဲ့လူတစ်ယောက်လို့ကျမကဲခတ်မိပါတယ်။ကျွန်တော်အဆန်းကိုကြိုးစားပါမယ်။စိတ်ချပါ။ဒီကိစ္စမှာကျမယောက်ျားအပြစ်မရှိတာအမှန်ပါ။ရှင်လောက်ကအမှန်ကိုပေါ်အောင်ဖော်ထုတ်ဖို့ရုပ်ပဲလိုပါတယ်။ဒေါက်တာတွေ၌ဦးဆန်ချသည်မစ္စစ်စလင်တင်ကမိမိအားကဲခတ်ခြင်းနဲ့ညီများသောဆူးဆိုက်ခြင်းဖြင့်မစ္စစ်စလင်တင်ကိုကဲခတ်လျက်ရှိသည်။ကျွန်တော်၏ထင်မြင်ချက်မှာဦးဆန်ချသည်မစ္စစ်စလင်တင်ကိုကျေနပ်ပုံရသည်ဟုကဲခတ်မိသည်။ဦးဆန်ချကကွဲလွန်သူမစ္စတာဂျွန်ဆန်နဲ့မေဂျာစလီတီတိတာဘလောက်ကြာပြီလဲ။ကျမနဲ့မစ္စတာဂျွန်ဆန်တဲ့ကအရင်တိတာပါ။ကျမကမိတ်ဆက်ပြီးတော့သူတို့နှစ်ယောက်တီကျွမ်းခြင်းဖြစ်ပါတယ်။အင်္ဂလန်မှာပေါ့ဟုတ်ပါတယ်လက်ထက်ကြပြီးတဲ့ကမစ္စစ်စလင်တင်နဲ့မစ္စတာဂျွန်ဆန်တဲ့ကရှုံးစွာတည်ကျွမ်းကြတာပေါ့မှန်ပါတယ်သို့တော့ကျမယောက်ျားကကျမတို့ပေါ်မှာအထင်လွဲစရာအကြောင်းလုံးဝမရှိပါဘူးဤနေရာတွင်ကိုဆုရသည်ကျွန်တော်တို့ကိုတစ်ချက်လှမ်းကြည့်လိုက်ရာဦးဆန်ရှားကမူကိုဆုရကြည့်ပုံကိုနားလည်တော့လဲမျက်နှာထားပြောင်းလဲမှုမရှိဘဲမစ္စစ်စလင်တင်ကိုသာစိုက်၍ကြည့်နေလေသည်ထို့နောက်ဦးဆန်ရှားကကျွန်တော်တို့အလောင်းကိုတစိမ့်လောက်ကြည့်ပြစီခမဟူ၍ခွန်တောင်းလေရာမက်ဆစ်စလေတင်သည်ဘက်တလာအားလိုက်ပြဖို့အမိန့်ပေးပြီးနောက်သူကိုယ်တိုင်မလိုက်ဘဲခြံနေရက်တီတွင်ကျွန်တော်တို့သည်ဘက်တလာနောက်သို့လိုက်သွားသည်ဓမင်းစားကန်းသို့ရောက်ကြသည်ဓမင်းစားစပွဲ၏ထိပ်၌အင်္ဂလိပ်တယောက်သည်မောင်းလျက်ကြီးလဲလျက်ဦးခေါင်းအနီး၌ထောင်လျက်ရှိသောဝေခွက်ကြီးတစ်ခွက်၏တစ်ဖက်တစ်ချက်သို့လက်နှစ်ဖက်ကိုစန့်တန်းကသွေးတန်ရဲရဲရှိနေသောအလောင်းကိုမြင်ကြရသည်ဘက်တလာကသူ့လက်မျိုးမှာဓာတ်ရံအကြီးနဲ့ဆက်ဓာတ်ရောဘယ်မှလဲမတွေ့ရသေးဘူးနောင်ကြီးဤတွင်ဥဆန်ချသည်ဇပွဲပေါ်သို့ငိုက်ဆိုင်ကြလျက်ရှိသောဥကောင်းကိုဖြင်းချင်းစွာမှားကြည့်လိုက်ရာမေးအောင်၌ကက်လျက်ရှိသောလေချောင်းတွင်အောက်မှထက်သို့စူးဝင်နေသည့်ဓမြောင်တန်ရာနှင့်တူသည့်ဟပ်ပတ်ကြီးပြဲလျက်ရှိသောတန်ရာတန်ချက်ကိုတွေ့မြင်ရလေသည်တေသူ၏မျက်နှာမှာအလွန်ချွန်၍ကောက်သောနှာရန်ရှိတော်လဲအသက်40ခန့်ရှိသည့်လူကျောတယောက်ဖြစ်ခြင်းကထင်ရှားပေသည်ကိုစုရကဓမြောင်နှင့်ထိုးသက်တဲ့တန်ရာဖြစ်ကြောင်းတော့ထင်ရှားရတယ်နော်ခမဟုတ်ပါတယ်သို့တော်တန်ရာတီနီဘုံကတော်တော်ထူးဆန်းနေဗျဘာကြောင့်လဲနောင်ကြီးလေမျိုးကနေပြီးအထက်တက်သွားတဲ့တန်ရာဗျဒီလိုဖြစ်အောင်ဓမြောင်နဲ့ထူဖို့ကမလွယ်လောက်ဘူးထင်တယ်။ဒီငွေခွေကြီးတဲ့မှာအရက်ထည့်ပြီးမောတော့လို့ရှင်လေလေချောင်းကိုဓမြောင်နဲ့ထူလို့ဖြစ်နေတာပဲနောင်ကြီး။ဘယ်လိုအရင်မျိုးဒီခွေကြီးတဲ့မှာထဲတောက်မယ်လို့ဆိုမလဲ။ဝီစကီဘရန်ဒီတို့တော့မဟုတ်နိုင်ပါဘူးနောင်ကြီးရဲ့။ဘီယာတော့လည်းကောင်းသူတို့အင်္ဂလိပ်လူမျိုးများတောက်လို့ရှိတဲ့ရေနွေးနဲ့၆တီးသို့မဟုတ်လိန်မော်သီးနဲ့ရန်ရက်ရောဆက်ပြီးပန်းချဆိုတဲ့အရင်မျိုးကိုတောက်တဲ့အခါမှာဒီလိုခွက်ကြီးမျိုးနဲ့တောက်တယ်လို့ကြားမှုပါတယ်ဒီတော့တေသူဂျွန်ဆန်နဲ့မေဂျာစလီတင်နဲ့အရင်တူတူတောက်နေကြတော့တယောက်ကထိုးခြင်းဖြစ်နိုင်တာပေါ့နောင်ချစ်ရဲ့ဦးဆန်ရှားသည်တေသူဤလက်တစ်ဖက်တစ်ချက်ကြားတွင်ရှိသောဝေခွက်ကြီးကိုကောက်ယူ၍မာကြည်ရာအားကစားနဲ့ပတ်သက်၍စုပေးသည့်စုဖလားပုံစံမျိုးတဒံဖြစ်၍လက်ကင်တစ်ဖက်ပါရှိခြင်းကိုတွေ့ရသည်အမြင့်မှာတပေမြလောက်ရှိပေလိမ့်မည်ကျွန်တော်တို့အားလုံးသည်ဥဆန်ရှားမြောက်ကင်ထားသောငွေဖလားကြီးကိုစိတ်ဝင်စားစွာနှင့်ကြည်လျက်ရှိစဉ်ဘတ်တလာဟုခေါ်လိုက်သောအတန်ကြားသည်နှင့်အခန်းဝသို့လှမ်းကြည့်လိုက်ရာတွင်အလုံးအယက်ထောင်ထောင်မောင်းမောင်းနှင့်ခေါင်းအပလကောင်းပုံရသောဘိုတယောက်သည်အဝ၌ရက်ကမလိုလားသောမျက်နှာထားနှင့်ကျွန်တော်တို့အားကြည့်နေသည်ကိုမြင်ကြရသည်သူတို့ကဟေးဘတ်တလာဒီလူတွေကဘသူတွေလဲဘာလို့နေကြတယ်သူတို့အင်္ဂလိပ်လိုခက်ခန့်ခန့်မေးလိုက်တော့အခါကိုစုရကကျွန်တော်တို့အလုပ်ဝတ်တရားဆောင်ရွက်ဖို့အတွက်ရောင်းနေကြပါတယ်ကျွန်တော်ကအင်စပက်တော်ကိုစုရပါဒီအားများကရန်ကုန်ကရောက်လာတဲ့ဦးဆန်ရှားနဲ့ကိုသိမ့်မော်ဖြစ်ပါတယ်အိုးဦးဆန်ရှားတယ်လားကျွန်တော်နည်းနည်းပါးပါးကြားဖို့ပါတယ်စုံထောက်ရလာသလားတေသူကမစ္စတာဂျွန်ဆန်ဟာလူရှုပ်တယောက်ပဲကျွန်တော်ကောင်းကောင်းသိတယ်သူတည်သွားခြင်းဟာလူပြည်မှာရှင်းသွားတာပဲသူ့ဘာသာဟုတည်တည်လူသက်လို့ပဲတည်တည်အားလုံးပို့ကောင်းသွားတာပဲလေ
ဦးဆန်ရှာကဒေသူအတွက်လူပြည်မှာရှင်းသွားပြီမဲ့ရှင်းပေးတဲ့သူဟာဘယ်သူဘယ်ဝါဖြစ်တယ်ဆိုတာကိုသိအောင်စုံစမ်းဖို့ကကျွန်တော်ရဲ့ဝတ္တရားဖြစ်ပါတယ်အင်စပက်တော်ကိုစုရကသူ့ဟာသူတတ်သိတယ်ဆိုရင်လည်းလက်နက်တစ်ခုခုတွေ့ဖို့အရေးကြီးပါတယ်ဘိုးကလူတယောက်ကတတ်ပြီးတော့လက်နက်ကိုယူသွားတယ်ဆိုရင်တော့မဖြစ်နိုင်ဘူးလားအင်စပက်တော်ကြီးဖြစ်နိုင်ပါတယ်ဒီလိုဆိုရင်တတ်တဲ့သူကိုတွေ့အောင်ရှာပါလိမ့်မယ်ဒီမှုကဒီတိုင်းဆိုရင်မေချအပေါ်မှာမတင်ကဖြစ်နေပါတယ်မတင်ခါရင်ဘယ်နဲ့လုပ်မလဲမေချကိုဖမ်းရပါလိမ့်မယ်အိုးကျွန်တော်ကိုဖမ်းကျင်သလားအင်္ဂလိပ်စစ်ဗိုလ်တယောက်ဖြစ်တယ်အရေးပိုင်စီကဝရန့်ပါရဲ့လားအခုမပါသေးပါဘူးမေချသို့တော့ကျွန်တော်ရအောင်တောင်းပါမယ်ဘာများအထောက်ထားရှိတယ်လဲမစ္စစ်စလေတင်စီကနေတဲလွန်စာရပါတယ်မစ္စစ်စလင်နင်ကဘာပြောလို့လဲမေဂျာကမစ္စတာဂျွန်ဆင်အပေါ်မှာမတင်ခါတဲ့သဘောမျိုးအဓိပ္ပာယ်ကောက်ယူနိုင်ပါတယ်။အော်မစ္စစ်စလင်နင်ကပြောသလား။ဒါရဲ့ပြောခြင်းမဟုတ်ပါဘူး။ဒီလိုဖြစ်တယ်လို့အဓိပ္ပာယ်ကောက်အောင်နိုင်ပါတယ်။အိန္ဒိယတွင်ဥဆန်ရှာသည့်ကိုစုရအားအင်္ဂလိပ်လူမျိုးစစ်ဗိုလ်ကြီးတယောက်အပေါ်မတင်ခါယူမျှနဲ့အရေးယူမိလျင်မိမိအပေါ်သို့မှုပတ်နိုင်သောကြောင့်လက်မတွတ်ဖို့တတိပေးလေသည်။မေဂျာစလင်တင်သည်ကိုစုရအားမကျင်နဲ့တော့မျက်နှာထနဲ့ကြည့်နေပြီးနောက်ကျွန်ုပ်ကိုဝက်တရားအတိုင်းလှုပ်ချင်တယ်လို့လုပ်ပါမက်ဆစ်စလင်တင်ကိုဒီကိစ္စနဲ့စွဲမသိမ့်ပါနဲ့သူတို့ပြော၍အေကန်းသူကူးသွားလျာဥဆန်ရှားသည်ကျွန်တော်တို့အားဦးကောင်းညိတ်ကခေါ်သဖြင့်မေဂျာနောက်မှလိုက်သွားချသည်အေကန်းတဲ့၌ကမက်ဆစ်စလင်တင်သည်ကလတ်ထိုင်ပေါ်တွင်ထိုင်လျက်ကျွန်တော်တို့အားလုံး၏မျက်နှာကိုအကဲခတ်လျက်ရှိရာမေဂျာစလင်တင်သည်သူစနစ်အနည်းသို့တွား၍ရက်လျက်မေစီဒီလူတွေကိုဘာတွေပြောထားသေးလဲဇနီးကဘာမှမပြောရချောင်းပြန်ပြောသည်တွင်မေဂျာစလင်တင်သည်ဘက်တလာကိုခေါ်၍ဘက်တလာရောက်လာသောအခါဘက်တလာဒီလူတွေနဲ့စကားပြောရင်သတိကောင်းကောင်းထားပါမန်တလာပြောပုံမပြောနဲ့သူတို့မေးလိုက်မပြောနဲ့ဟူ၍အမိန်ပေးလိုက်သည်ဘက်တလာလည်းအလောင်းကိုသူကရှေးဥစွာတွေ့ချင်းမှတပါအပေါ်စကားမပြောပါဟုပြန်ပြောလေရာမေဂျာစလင်တင်သည်ဒုက္ခကိုဆွေး၍ကျွန်ုပ်ကိုအလိုရှိသေးသလားဟုမေးလေသည်ကိုစုရကအလိုမရှိကြောင်းပြောရာတွင်မေဂျာစလင်တင်သည်လမ်းလျှောက်ထွက်သွားလေသည်ဒိုတော်တွင်၌ဥဆန်ရှားသည်မစ္စစ်စလင်တင်၏မျက်နှာကိုစူးစိုက်စွာကြည့်လျက်အကဲခတ်၍အားမရနိုင်တကဲ့သို့ရှိနေလေရာမစ္စစ်စလင်တင်ကမူဥဆန်ရှား၏ကဲခတ်ခြင်းကြောင့်တွန်ချင်းယွန်ချင်းမရှိပဲရဲရဲကြီးပြန်ကြည့်သည်ကိုကျွန်တော်မြင်ရလေသည်နောက်ဆုံး၌ဥဆန်ချသည်ကိုစုရနှင့်ကျွန်တော်အားအပြင်မှစောင့်ကြည့်နေဖို့ပြန်လွတ်လိုက်ပြီးလျင်သူမူကားမက်ဆစ်စလေတင်နှင့်စကားပြောလျက်ကြံရက်ခဲ့သည်၅မိနစ်မကြာမီဥဆန်ရှားထွက်လိုက်လာ၍ကျွန်တော်တို့သည်ကိုထွန်းမင်းအိမ်ဘက်သို့ခြေချင်းလျှောက်၍ပြန်လာခဲ့သည်ဥဆန်ရှားကကိုစုရမက်ဆစ်စလေတင်ကိုခမရဘယ်လိုထင်သလဲရဲတင်းနဲ့မိမတယောက်လို့ထင်ပါတယ်ကိုသိမ့်မောင်ဩဗျာမဟုတ်မကန်ချင်တဲ့တတ္တိရှိတယ်လို့ထင်ရပါတယ်ကိုစုရကလောင်ကြီးရောဘလို့အကဲခတ်မိလို့လဲကျုပ်ထင်ကတော့ဒီမှုနဲ့ပတ်သက်လို့သူသိထားတဲ့အချက်လက်တခုရှိတယ်ကျုပ်တို့အဖွင့်မပြောဘဲနဲ့ဖုံးထားတယ်လို့ထင်တယ်လောင်ကြီးပြောသလိုဆိုရင်တော့မေဂျာစလင်တင်ရဲ့အပြစ်ကိုသူကဖုံးထားတာပေါ့ဒီလိုဆိုရင်မေဂျာကိုဖမ်းမှထင်တယ်နောင်ကြီးရဲ့သွားမလို့နဲ့တော့အင်္ဂလိပ်စစ်ဗိုလ်တယောက်ဆိုတော့မတော်လို့ဖမ်းမှရင်ခမရဒုက္ခရောက်သွားနိုင်တယ်ကျွန်တော်တို့ဒီဥထုမင်းနေသူရောက်ကြရာတွင်ကိုစုရကနောက်မှကျွန်တော်တို့လာပြီးတွေးပါအောင်မင်းနောင်ကြီးဟုနှုတ်ဆက်ကပြန်သွားသည့်တွင်ကျွန်တော်တို့ကတီးတန့်ပေးထားသည့်အခန်းသို့ဝင်၍နားနေလေ၏ဥထုမင်းမှမူခွင့်ယူထားသည့်လျောက်အင်းသားများနဲ့ဟိုသွားဒီသွားဖြင့်အချိန်ကုန်၍တိမ်လုံးလိုလိုကျွန်တော်တို့အားအပ်ထားသည်ဥဆန်ချသည်အခန်းထဲတွင်တနိုင်ခန့်နားနေပြီးနောက်နိုင်ကြည့်ကငောက်ခနဲထားပြီးလေအောက်ထပ်အေကန်းသို့ဆင်းပြီးပြုစဉ်ကျွန်တော်ကဘယ်လိုလဲဆရာကြီးရဲ့မစ္စစ်စလီတင်ကိုမှားထားခဲ့တယ်မေဂျာတီအိတ်ချင်းလောက်ကိုတွေးပြရစီလို့နိုင်ပြန်တစ်ချက်လောက်မှလာခဲ့မယ်တဲ့အခုကတစ်ချက်ထိုးတော့မယ်ပြောရင်းဆိုရင်းမှာပဲဖောင်းဝဲရောင်မြင်းကြီးနဲ့ဒေါက်ကတ်တစီဝင်လာလေရာ
မစ္စစ်လင်တင်ကိုတိုင်မောင်းလာသည်ကိုတွေ့ရသည်။ဦးဆန်ရှာသည်မစ္စစ်လင်တင်ကိုခီးဦးချူပြ၍ဧကန်းသို့ခေါ်သွားလျာစိုက်ကလာသည်တောက်ကတ်ကိုတစ်ပင်ရိပ်အောက်သို့ဆွဲသွင်းသွားလေသည်။ကျွန်တော်သည်လိုသည်မလိုသည်မသိနိုင်သဖြင့်ဧကန်း၌ဝင်၍မထိုင်ဘဲရှောင်ထွက်မည်ပြုရာတွင်ဦးဆန်ရှာကထိုင်လေဗျာကိုသိမ့်မောင်ရဲ့။ဒီဟာကကျွန်တော်နဲ့လုပ်ဖို့ကံဖြစ်ပါပဲ။အားလုံးစိတ်ချပါ။ဟုမစ္စစ်လင်တင်ကိုလမ်းပြပြောလျာမက်ဆစ်စလင်တင်ကဦးကောင်းချိတ်ကခွင့်ပြုလေသည်ကျွန်တော်တို့သည်မက်ဆစ်စလင်တင်၏မျက်နှာကိုလမ်းကြည့်လိုက်ရာအမှုကြောင့်စိတ်တော်ကရောက်လျက်ရှိပုံရတော့လဲနောက်ဆုံးတွင်အားလုံးရှင်းလင်း၍ဂွဲလွန့်ကျွတ်လွတ်မြောက်ရမည်ဟုစိတ်ချယုံကြည်ထားသည့်မျက်နှာထားမျိုးရှိသည်ဟုကျွန်တော်တို့ကဲခတ်မိလေသည်ကလတန်များ၌ထိုင်မိကြသောအခါမက်ဆစ်စလင်တင်ကရှင်မာထားတဲ့အတိုင်းသူအဲ့အချင်းကျမလာခဲ့တယ်ဘာများပြောချင်လို့လဲမစ္စစ်စလင်တင်ဟာကိုလင်သားရဲ့အကျိုးအတွက်ကာကွယ်ပေးဖို့ရည်ရွယ်ချက်ရှိတယ်လို့ကျွန်တော်ယုံကြည်ပါတယ်ဟုတ်ပါစားခင်ဗျာဘယ်လိုမေးရလဲရှင်လင်မယားဆိုတာကိုလင်ကျိုးကာကွယ်ရမှာကြီးပဲဒီကိစ္စမှာတော့ကျွန်မသူ့အတွက်ဘာကိုမှဖုံးဖိကောပေးနေစရာမလိုဘူးထင်ပါတယ်မစ္စစ်စလင်တင်အတွက်ကာကွယ်ပေးဖို့မလိုဆိုရင်တခြားတစ်ယောက်အတွက်ကာကွယ်ပေးဖို့လိုမလားလို့ထင်ပါတယ်ခင်ဗျာမစ္စစ်စလင်တင်ဒီအတန်ငယ်ထိတ်လန့်ပေါ်ရသောမျက်နှာနဲ့ဦးဆန်ရှာအားလှမ်းကြည့်လိုက်ပြီနောက်ကျမကိုမေးစရာရှိရဆိုတာမေးပါကျမမှန်မှန်ပြပါမယ်သို့တော့ကျမယောက်ျားကိုတော့ထင်မလွဲလိုက်ပါနဲ့ဒီမှုအတွက်သူ့မှာလုံးဝပြစ်မရှိဘူးဆိုတာကျမသိပါတယ်ကျွန်တော်သိချင်တာတစ်ခုကမစ္စစ်လင်တန်နဲ့ကွယ်လွန်သူမစ္စတာဂျွန်ဆန်တို့ဟာအင်မတန်ရင်းရင်းနှီးနှီးဆက်ဆံကြဘူးတယ်လို့ကျွန်တော်နားလည်ပါတယ်ဟုတ်ကဲ့လားခင်ဗျာရှင်နီတော်ပြောရရင်မစ္စတာဂျွန်ဆန်နဲ့ကျမငယ်ခဲ့ကတီးကျွမ်းခဲ့တော့ကျမနဲ့ပိုးပြီးရင်းနှီးခဲ့ပါတယ်မစ္စတာစလင်တင်နဲ့ကတော့ဒီလောက်မဟုတ်ပါဘူးလူချင်းကအင်မတန်ကြွားချတာမို့ရင်းနှီးဖို့ခိုင်းရပါတယ်ဘယ်လိုကြွားချရလဲခင်ဗျာကျမယောက်ျားလူရုပ်လူကောင်းတယောက်ပါပဲရီးစားတောင်မှမထားခဲ့ဘူးပါဘူးတစ်တလုံးလူမျိုးကြီးလှုပ်လာခဲ့တာကျမနဲ့အိမ်တော်ကြမှာပဲမိမဆိုလို့အယောတွင်နေတက်လာတာဟိုလူကတော့လူရှုပ်လူပွေးဟိုကြိုက်သည်ကြိုက်လူပေါ်ကြော်တယောက်ပဲသူနဲ့ကျမယောက်ျားနဲ့ဆိုတော့ကြောင်မီးသွေးနဲ့မိုးပွင့်လောက်ချားပါတယ်ကျွန်တော်တခုမေးပြစင်နော်ကျွန်တော်မေးချင်တာဟာမက်ဆစ်လက်တင်အတွက်ဖြစ်ပါတယ်ခွင့်ပြုပါမေးပါရှင်ခွင့်ပြုပါတယ်ယောက်ျားချင်းချင်းဒီလောက်ကြွားချလို့အပေါင်းအသင်းမလုပ်ခဲ့ဘူးဆိုရင်မစ္စစ်လင်တန်နဲ့မစ္စတာဂျွန်ဆန်နဲ့ဟာကမိမနဲ့ယောက်ျားဖြစ်လျက်နဲ့မြမပြည်အလယ်လိုက်လာရအောင်ရင်းနှီးစကောင်းရှိပါသလားခင်ဗျာဒီလိုပါကျမအားလုံးဖွင့်ပြောပါတော့မယ်ကျမအဖေနဲ့သူ့အမေနဲ့လင်မယားဖြစ်ခဲ့ပါတယ်ကျမကလင်ပါသမီးသူကမယဘာသားအဖြစ်နဲ့ငငယ်ကလေးကအတူနေလာခဲ့ကြရလေတော့မရင်းနှီးပဲမဖြစ်နိုင်အောင်ရှိခဲ့ပါတယ်ဒီတော့မစ္စစ်လင်တန်ကမစ္စတာဂျွန်ဆန်ရဲ့အကျင့်စာရိတ္တအကြောင်းကောင်းကောင်းသိတယ်ပေါ့သို့တော့ဘယ်တော့မှစပြီးတော့ကောင်းကောင်းကဲခတ်တတ်ပါတယ်ခင်ဗျာတိတ်ငငယ်တုန်းကတော့ကျမအကဲမခတ်တတ်ပါဘူးရှင်အပြိုလူပြိုအရွယ်လောက်ရောက်မှသူစိတ်နေတဲ့ဘောတော့ကောင်းကောင်းကဲခတ်တတ်တာဟုတ်ရှင်မစ္စစ်လင်တန်နဲ့မစ္စတာဂျွန်ဆန်နဲ့ဟာကသူတို့ကောင်းတဲ့တရုပ်မှလို့ဖြစ်နေလေတော့ပင်နေရာမှဆက်ဆက်လို့မရဘူးပေါ့ဟုတ်လားခင်ဗျာဟုတ်ပါတယ်ရှင်သို့တော့နှစ်ယောက်စလုံးဟာယောက်ျားကြီးဖြစ်လေတော့အချက်နဲ့ပတ်သက်လို့အကြိုက်မတူနိုင်ဘူးလားခင်ဗျာဥပမာတူဦးတဲ့သောမိမကိုသူတို့နှစ်ယောက်ကချစ်ကြိုက်တယ်လို့ကောမဖြစ်နိုင်ပေဘူးလားခင်ဗျာမက်ဆစ်စလိန်တင်သည်ဦးဆန်ရှာ၏မျက်နှာကိုအတော်ကြာအောင်စိတ်ကြည်နေပြီးနောက်ထိုင်ရာမှထားလေရှင်းထင်တယ်လို့ထင်နိုင်ပါတယ်သူတို့ပြော၍ထွက်သွားလေရာဦးဆန်ရှာကထိုင်ရာမှထားလေစဉ်းစားပါမစ္စစ်စလင်တင်ခမရတို့ကိုကဲချင်ရင်ကဲနိုင်တဲ့အစွမ်းရှိပါတယ်ကျွန်တော်ဟာအစိုးရစုံတော့တယောက်မဟုတ်ပါဘူးအမို့တခုနဲ့ပတ်သက်လို့ကျွန်တော်လှုပ်ချင်တယ်လို့လုံနိုင်တဲ့အခွင့်အရေးရှိပါတယ်ကျွန်တော်ကိုဖြောင်းဖြောင်းမှန်မှန်ဖွင့်ပြောလို့ရှိရင်ဂိယုနာထားထိုက်တဲ့တရားခံဖြစ်ပါမှာကအမှုကိုလမ်းလွှဲပေးပြီးအစိုးရစုံတော့ကိုခြေရာခံလို့မရအောင်ကျွန်တော်လုပ်ပေးနိုင်ပါတယ်နောက်ဆုံးစဉ်းစားပြီးတော့ကျွန်တော်စီကိုအကြောင်းပြနိုင်ပါတယ်မစ္စစ်စလင်တင်သည်
ပြန်၍ ထိုင်ရမလို့ ထွက်၍ သွားရမလို့ ခြေတုံချတုံ ဖြစ်နေရမှ ကျွန်တော် အား တစ်ချက် လှမ်းကြည့်ပြီး နောက် ဦးဆန်ရှာ အား ဥညွတ်ခါ ထွက်သွား၍ တောက်ကပ်ပေါ်သို့ တက်ပြီး မောင်းသွားလေသည် ဒုည၌ ကျွန်တော် နှင့် ဦးဆန်ရှာ တို့သည် ဦးထွန်းမင်း ၏ အိမ်ဝင်း အတွင်းရှိ တင်းနစ် ကုတ် တွင် တင်းနစ် ကစားလျက် ရှိစဉ် ကလာပတ်လ တယောက် ရောက်လာ၍ ဦးဆန်ရှာ အား စားရဆောင် ပေးလျာ ဦးဆန်ရှာ သည် စာကို ဖောက်၍ ပတ်ပြီးနောက် ကျုပ်ထင်တဲ့ တိုင်းပဲပြု ကျုပ်ကို လာခေါ်တယ် message လင်းနေစီရ စာလာ ဟုတ်ပါတယ် ယော့ စာ ဒီမှာ ဖတ်ကြည့်တယ် သူစား၌ Mr. Sledin သည် ဂျမခန္ဓာ ကလပ်သို့ ထွက်သွား၍ မိမိက မလိုက် ဖဲ ခြံရိတ်ခန့်နေကြောင်း ဘက်တလာ နှင့် အတူ ဦးဆန်ရှာ တယောက် ထဲ လိုက်လာစီလိုကြောင်း ပါရှိလေသည် ဦးဆန်ရှာ သည် ကျွန်တော်တို့ ၏ တက်နှစ်ပွဲကို ပြီးအောင် စောင့်ကြည့်နေရာ ပွဲပြီးသော အခါ ကျွန်တော်တို့ နှစ်ယောက် အိမ်ထဲသို့ ဝင်သွားလေသည် အေဂန်တဲ့ ၌ စကားပြောနေကြစဉ် အခြားသူများ ဝင်လာ၍ အနောက်ရှက်ဖြစ်မည်ဆိုသည့် လက္ခဏာ နှင့် ဦးဆန်ရှာ သည် ကျွန်တော်တို့ ၏ အေဂန်ထဲသို့ ဝင်သွားပြီး နောက် ဂရင်ဘော် တွင် ထိုင်လျက် ပြောပြသည်မှာ ကြုတ်ထွေးထားတဲ့ အတိုင်းပဲဗျာ Mrs. Lenin ကဖြောင့်ချစ်ပေးတယ် သူ့ယောက်ျားတတ်တယ်လား ဘယ်ကဟုတ်မှာလဲဗျာ သူ့ဟာသူတတ်တည်တာပဲ သူ့ဟာသူတတ်တည်တာများဗျာ ချက်ချင်းမပြောဘဲနဲ့ ထိမွတ်ထားပြီးတော့အခုမှဖြောင့်ချစ်ပေးရသလား သူ့ဟာသူတတ်တည်တယ်ဆိုပေမဲ့ Mrs. Lenin ကကြိုတင်ပြီးတော့ ဝန်နေပေးမယ်ဆိုရင် ဖြစ်နိုင်ပါတယ် ဝန်နေမပေးဘဲ ကြည်နေတဲ့အတွက် သူ့ဘုံမှာ အပြစ်မကင်း ဖြစ်နေတယ် ကျွန်တော်တော့နားမလည်နိုင်ပါဘူးဗျာ ရှင်းပြမှသိရတော့မယ် ဒီလိုဗျာ Mrs. Lady နဲ့ Johnson တို့ဟာ လင်ပါသမီးနဲ့ မေဘာသားဖြစ်ကြလို့ ငယ်စဉ်ကတည်းက အတူတကွာ နေလာကြအမှာ တော်တော်ရွယ်ရောက်လာကြတဲ့အခါကျတော့ မားဘူးကြမှာပေါ့ကွာ ကျွန်တော်လည်း ဒီလိုပဲ တွေးမိတာပဲ Johnson ကလူကျော်လူလာတယောက်ပဲဗျ မိမနဲ့ပတ်သက်လို့ တော်တော်ရှုပ်တယ်လူတယောက် Mrs. Lady ဟာ အပြိုလေးတုန်းက Johnson နဲ့ ကြိုက်လာခဲ့ကြဘူးပြီ ကိုယ်သိခါကို စောင့်ထိန်မှု နားလည်တဲ့ မိမတယောက် ဖြစ်လို့ Johnson နဲ့လုံလုံကျူးကျူးဖြစ်ကြတဲ့အခြေအနေမျိုးမရောက်ကြဘူးလေဗျာ Johnson ကလည်း Margaret ကို သူ့နာမည်က Margaret Sladen နဲ့ဗျ အသေးလက်ကြိုက်လို့ယူနိုင်ပေမဲ့ သူ့မှာက တိတ်တိတ်ပုံ လက်ထပ်ထားတဲ့ မိမတယောက်ရှိလို့မို့ Margaret ကို လက်ထပ်ယူဖို့ မဖြစ်နိုင်ဘူးလေဗျာ ဒီတော့တွင် Margaret က Johnson မှာ လက်ထပ်များကြီးရှိကြောင်း သိသွားလို့ သူတို့နှစ်ယောက်ရဲ့ အချစ်ဆက်လန်းက တခန့်ရက်သွားကြလျော့တယ်ဗျာ သူမိဘများကွယ်လွန်ပြီးရဲ့နောက် Margaret ဟာ ကြောင်းဆရာမလုံးနဲ့အသက်မွေးပြီး အပြိုကြီးလုံနေတတ်တဲ့ ဟိုငနဲနဲ့ကတော့ တခါတခါသူ့စီလာပြီး အပူကပ်သေးတယ်ပေါ့လေဗျာ သို့ပေမဲ့ Margaret ဟာ တော်တော်စိတ်သက်ပြင်းထန်ပြတ်သားတဲ့ မိမတယောက်ဖြစ်တယ်ဗျာ အတူတူနေခဲ့ကြလို့ ကျွတ်တုမြန်မာစကားပုံ အတိုင်းကြိုးကျင်းထား ကြိုးကျင်းကြီးခဲ့ဘူးတော့လေ Johnson ရဲ့ အကျဉ်းစာရိယာအကြောင်းကိုသိပြီး စဉ်းစားတတ်တဲ့ အရွယ်ရောက်လာကတည်းက ဟိုငနဲရဲ့အကက်မခံတော့ဘူးတဲ့ဗျ သူ့မှာငွေရေးကြေးကြက်တက်လာတဲ့အခါ Johnson ကလာလာပြီးတော့ ခြေလာငှားလာလှုပ်တဲ့ တနည်းအားဖြင့်တော့ မောင်နှမလည်းတော်ခဲ့ပြန် ချစ်ကြိုက်မှုတဲ့စိတ်ကလည်းရှိပြန်နေတော့ သူတတ်နိုင်တဲ့လောက်တော့ ငွေရေးကြေးမှာအကူအညီပေးတယ်ပေါ့ အချက်ဇက်လန်းကိုတော့ ပြန်ခင်းဖို့အတွက် လက်မခံခဲ့ဘူးတဲ့ဗျ ဟိုငနဲကလည်းလူမျိုးကြီးပဲနေသလားဗျ ဒီလိုကမြင်းပွဲနဲ့ပတ်သက်လို့ တကောင်လေးပါလေးပတ်စံတက်နိုင်တဲ့လူများစီရောင်းစား သူကိုယ်တိုင်နင်းနေပါပါလောင်း ဒီလိုနဲ့ကွင်းချဖို့လုပ်ပြီးတော့အသက်မွေးနေတဲ့လူစုကိုဗျ ဒီတော့မိမတယောက်ကိုအိမ်တစောင်းမိတစ်ပြောင်မထားနိုင်လို့မို့ တော်တော်နေထိုင်ခဲ့တဲ့ချဖို့တယောက်ဖြစ်နေတာပေါ့လေ အဲ့ထက်မှာယောဂချောအပြောဆိုကလည်းလေပတ် အနုနဲ့ကလည်းကောင်းလေတော့ ပတ်စံရှိတဲ့မုတ်ဆိုးမတို့ တခုလက်တလင်းကွာတို့ကက်ရက်နှုတ်နှက်ပြီးမြူမြိုက်ချတဲ့လူမျိုးကလည်းသူတို့အင်္ဂလန်မှာတော့သုံးလောက်ဆွဲလောက်အောင်တစ်ချက်တစ်ချက်မှာရလိုက်သေးရဆိုပဲဗျမာဂရက်နဲ့မေဂျာဆလင်တို့တွေ့ကြပုံကတော့မေဂျာဆလင်တင်ကတသက်လုံးမိမမုန်းနေဆိုတဲ့လူမျိုးကြီးမျိုးလုံးနေခဲ့ပြီးမှပင်စင်ယူပြီးအင်္ဂလန်ကိုပြန်သွားရမှာကျုပ်တို့ဘူးစာရေးနဲ့ဆိုတာကဖန်တီးပြလိုက်လို့မို့ဆီယမ်မာအပြူကြီး Margaret နဲ့ Major Sladen နဲ့အကြောင်းပါကြလျော့တယ်ဗျပထမတော့ Sladen ကအင်္ဂလန်မှာအပြစ်နေဖို့ပြန်သွားခြင်းဖြစ်တော့လေ
မာဂရက်နဲ့အိမ်တော်ကျနေတဲ့အခါစိတ်ကူးတစ်မျိုးဖြစ်လာတယ်ကျွတ်တို့မြန်မာပြည်ကိုရွှေ့လာကြတယ်အဲ့ဒီခါမှာဂျွန်ဆင်ကမြင်းပွဲတစ်ခုမှာတကောင်ရပြီးပွာထားလေတော့မေဂျာလင်မြားနဲ့အတူမြန်မာပြည်ကိုအလဲလိုက်လာတဲ့မေဂျာစလင်တင်ကဂျွန်ဆင်အကြောင်းကိုမသိဘူးတဲ့လားဗျာမာဂရက်နဲ့အကြောင်းကိုတော့ဘယ်သိမလဲဗျလူဘော်ကျော်တယောက်လိုတော့သိမှာပေါ့သူစိတ်နဲ့သူလိုက်လာနိုင်တယ်ဆိုတော့မာဂရက်ကလည်းကန့်ကွက်ဖို့ခက်တယ်လိုက်တော့မလိုက်စီချင်ပေါ့လေမေဂျာလည်းသူတို့ချင်းမောင်နှမလိုတော်ဆက်နေလေတော့အလဲပတ်လိုက်ချင်းကိုမကန့်ကွက်နိုင်ဘူးတဲ့ဗျဒီရောက်တော့ဘလို့ဖြစ်ကြသေးတယ်လေဗျာမန္တလေးရောက်ပြန်တော့လေမြင်းဖွဲဝါသနာဦးတယောက်ဖြစ်လေတော့ရန်ကုန်ဆင်းဆင်းပြီးမြင်းလောက်လိုက်တာတော်တော်ရှုံးကုန်တယ်ထင်ပါရဲ့ဗျာဒီတော့ဘာလို့လဲထင်တယ်လဲဝေဝင်ပေါက်ရှာရောလားဗျာဟုတ်တယ်ရှာပုံကတခြားနည်းလည်းမဟုတ်ဘူးဗျာမာဂရက်စီကငွေညစ်တာရောဗျာအလဲတကယ်လူပါလားဘယ်ပုံညစ်တယ်လဲဗျာမာဂရက်ကဟိုရှေ့တုန်းကသူ့စီကိုစာနှစ်ဆောင်သုံးဆောင်ရေးဘူးတယ်ဗျာဒီစာရီသူ့ယောက်ျားပြလိုက်မယ်ဗျမပြစီချင်းသူ့ကိုဘီးလက်ပြန်ဖို့ဈေးပေးရမယ်တဲ့ဟာတော်တော်ရုပ်မာလူပါလားဒီတော့မာဂရက်ခင်ဗျာအကြက်ကြနေချတာပေါ့သူပိုင်ပစ္စည်းရှိခဲ့လို့ရှင်လဲသူပြန်သွားရင်အေးတာပဲဆိုပြီးထုတ်ပြလိုက်ပါတဲ့သူ့ယောက်ျားကိုလွန်ပြေးတဲ့အကြောင်းပြောပြပြီးငွေတောင်းဖို့ဆိုတာလဲဘယ်နည်းနဲ့မှစိတ်မကူးနိုင်ဘူးတဲ့ဒုက္ခပဲဗျာဟုတ်ပါရဲ့ဒါရင်မကားသေးဘူးမေဂျာမရှိခိုက်မှာမာဂရက်ကိုကြင့်ကြံကျင်သေးတာတဲ့ဗျစိုးဝါလိုက်တဲ့လူမလားဗျာဒီတော့ဘယ်နဲ့လုပ်တလဲမာဂရက်ရဲ့အဖေမှာငွေဖလားအစမ်းကြီးတစ်လုံးရှိတယ်ဒီငွေဖလားကိုမာဂရက်အမွေဆက်ခံခဲ့တယ်ဗျဒီဖလားကြီးအကြောင်းကိုဂျွန်ဆင်ကတော့မသိဘူးတဲ့ဗျဒီတော့ဂျွန်ဆင်ကမာဂရက်နဲ့တွေ့ဖို့အတွက်နဘူနဆာလုံနေရမှာညအချိန်မေဂျာအိပ်ပျော်နေတော့ဇပွဲခန်းထဲမှာတွေ့ဖို့အတွက်မာဂရက်ကချင်းပြီးဂျွန်ဆင်နဲ့တွေ့တဲ့အခါမှာငွေဖလားကြီးတဲ့အရက်ထည့်ပြီးတယောက်တစ်လက်စီတောင်းရင်နဲ့သစ္စာပြုကြဖို့မာဂရက်ကပြောတော့ဂျွန်ဆင်ကသဘောတူတယ်ဗျဒီတော့မှခွေကြီးတဲ့ကိုအရက်ထည့်ပြီးဂျွန်ဆင်ကမောချလိုက်ရမှာငွေဖလားကြီးရဲ့အောက်ခံခုံတွေကဓားသွားပြီးထွက်လာပြီးဂျွန်ဆင်ရဲ့လေမျိုးကိုထုတ်ချင်းပေါက်စူးပြီးတော့ကလထိုင်ပေါ်မှာဟထုတ်လက်ကျသွားရတယ်ဗျကောင်းပါပြီဗျဖလားကြီးကိုတည်တည်ချာချာကန်ကြည့်ခဲ့သေးလားဗျကြည့်ပြီလားဗျဖလားကြီးဟာကဂျာမနီမှာလှုပ်တဲ့ဖလားကြီးဗျဟိုရှေ့တုန်းကမုန်းတဲ့သူကိုအိမ်ဖိတ်ခေါ်ပြီးစားပွဲကျွေးနဲ့တေချောင်းကြံစီတဲ့လက်လက်မျိုးပေါ့ဗျဒါဘယ်ပုံထွက်လာလဲဗျသူ့ဘာသာသူထွက်လာလားငွေဖလားကြီးမှာဥရောပတို့ထုံးစံအတိုင်းလက်နှစ်ဖက်ရှိတယ်မို့လားဟုတ်ကဲ့ကျွန်တော်မြင်ခဲ့ပါတယ်ဖလားကြီးတဲ့ကအရက်ကိုတောက်မယ်ဆိုရင်လက်ကင်တစ်ဖက်ကိုမာပြီးမှမောတော်တယ်မလားအဲ့လိုမောတော်လိုက်တဲ့အခါကျတော့ဖလားနဲ့အရဲ့အလေးချင်းဟာလက်ကင်ပေါ်အားလုံးယောက်သွားတဲ့အတွက်ခလုတ်တစ်ခုနှိပ်လိုက်တယ်လို့မောင်းကျသွားပြီးဓားသွားကိုစပရင်ကကန်ထုတ်လိုက်တဲ့အတွက်လေဘင်းနဲ့အရှိန်ကြီးနဲ့ဝင်သွားပြီးပွဲချင်းပြီးတလောက်အမြန်ကြီးတည်သွားတာပဲဗျာကျွန်တော်တို့မြင်ခဲ့တော့ကဖလားရဲ့အောက်ခံခုံမှာဓားမမြင်ခဲ့ပါလားဗျသူ့ဘာသာသူဝင်သွားနိုင်သလားခလုတ်တစ်ခုတည်းနဲ့ထွက်ချီဝင်ချီလှုပ်စီနိုင်တဲ့စက်ကရီယာမျိုးတော့ဘယ်မှရှိမလဲဗျ။မာဂရက်ကဓားသွားကိုဖိနှိပ်ပြီးအောက်ခံခုံထဲကိုပြန်ထည့်သွင်းရတာပေါ့။ဒီကြောင့်တွေကိုမေဂျာသိသလား။ကိစ္စပြီးတော့မာဂရက်ကအားလုံးဖွင့်ပြရတာပေါ့လေ။ဒီတော့မေဂျာကဒီမှုနဲ့ပတ်သက်ပြီးသူ့ကိုထင်ချင်းထင်ကြပါစေ။မာဂရက်ကတော့မထင်ရအောင်ကာကွယ်ပေးတာကိုကြုတ်ရင်မိတယ်ဗျ။ဒီလိုဆိုရင်ကိုစုရတို့လူစုကိုဘယ်လိုပြောမလဲကိုစုရတော့မေဂျာကိုထင်နေတာပဲဗျဒီမို့ဟာမေဂျာစလင်တင်နဲ့မဆိုင်ပါလားလို့ကိုစုရကိုအတင်းပြောပြီးစုံစမ်းလို့မပေါ်တဲ့အမှုတစ်ခုဖြစ်နေပိတ်လိုက်ဖို့တိုက်တွန်းရမှာပဲဒီမှုကသူ့ယာဒူးကလေးပြုတ်မှာကိုကြောက်တက်တဲ့လူဖြစ်လေတော့အင်္ဂလိပ်စစ်ဗိုလ်တယောက်ကိုဖန်လာစီလာလို့ရင်တော်တော်ကြတော့ကို့ဘော်မှာအမှုပတ်မယ်လို့တပီချင်းချောက်ပြောရမှာပေါ့ဗျာဒီလိုဆိုရင်ကျွန်တော်တို့အပေါ်မှာထိန်ချန်မှုတစ်ခုတိုးသွားမှာပေါ့လေခမားသဘောကထိန်ချန်ထိုက်တဲ့မှုတစ်ခုလို့မြူဆဘူးလားကျွန်တော်လားကျွန်တော်မှအဖြစ်လက်ကိုဆွဲပြီး congratulation လုပ်လိုက်ချင်းသေးတယ်ဗျာ